ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ21ရက်နေ့ရောက်26ရက်နေ့အထိ Netherlands နိုင်ငံ ICJ ကမ္ဘာတရားရုံးမှာယနေ့မြန်မာနိုင်ငံဂမ်ဘီယာအာဖရိကနိုင်ငံတွေကဂမ်ဘီယာဆိုတဲ့နိုင်ငံလေးကနေရောက်တရားဆွတ်ထားတဲ့အမှု2015ကနေ2020အတွင်းထဲမှာတာဝန်ယူထမ်းဆောင်ခဲ့တဲ့ဒေါ်အောင်ဆန်းစုကြည်တို့အဖွဲ့မှပထမဆုံးတစ်ကြိမ်တွားရောက်ဖြည့်ချင်းပေးခဲ့ပြီးပါပြီ။ဒါဆိုရင်ဒါကတော့ယုံကြည်ဒုတိယအကြိမ်ဖြစ်ပါတယ်။အခုတော့အကြောင်းမျိုးမျိုးကြောင့်ဒေါ်အောင်ဆန်းစုကြည်တို့အဖွဲ့ကတွားရောက်မဖြည့်ချင်းပေးနိုင်တော့ပါဘူး။မြန်မာနိုင်ငံပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလ1ရက်နေ့ကနေပြီးတော့နိုင်ငံရဲ့အပြောင်းအလဲအမျိုးမျိုးကြောင့်ပေါ့နော်။အခုဆိုရင်ဂမ်ဘီယာနိုင်ငံကနေပြီးတော့ဆွဆူထားတဲ့အမှုကိုမြန်မာနိုင်ငံမှာလက်ရှိတာဝန်ယူထားတဲ့အစိုးရကတွားရောက်ဖြည့်ချင်းတာဖြစ်ပါတယ်နော်အဲ့ဒီတွားရောက်ဖြည့်ချင်းပေးတဲ့အတွက်လည်းကျေးဇူးတွေအများကြီးတင်ပါတယ်ဒါကတော့ထုံးစံပေါ့ဗျာနော်တိုင်တဲ့လူရှိရင်တော့ဖြည့်ချင်းမှုချေးရမှာကိုယ့်ဘက်ကမှန်နေတာပဲဘယ်လူပဲတိုင်တိုင်ဘယ်သူပဲဘာလို့လို့ဘယ်ညမှာဖြစ်ဖြစ်ပြောရရမယ်ဆိုရရမယ်ကိုယ့်နိုင်ငံကိုယ့်လူမျိုးအတွက်ပဲတွားပြောတာပဲကွာရောက်စားတာမဟုတ်ဘူးကိုယ်နိုင်ငံကိုတွားရောက်စားတာမဟုတ်ဘူးကိုယ်နိုင်ငံလူမျိုးတွေကိုတွားပြီးတော့ဖြစ်တာမဟုတ်ဘူးကိုယ့်ဘာသာတဏှာကိုနှိမ့်ချအောင်တွားပြောနေတာမဟုတ်ဘူးကိုယ်နိုင်ငံထဲမှာနေပြီးတော့ကိုယ့်လူမျိုးကိုယ့်ဘာသာကိုယ့်သာသနာကိုကာကွယ်စောင့်ချောက်တဲ့အနေနဲ့တွားရောက်ဖြစ်ချင်းတာဖြစ်တယ်အခုတွားရောက်ဖြစ်ချင်းရတဲ့ပွဲကတဦးတယောက်အတွက်မဟုတ်ဘူးနော်ဘေးပုပ်ကိုအတွက်မှမဟုတ်ဘူးကျွန်တော်တို့မြန်မာနိုင်ငံအတွက်နေဆိုင်နဲ့135မျိုးလုံးနဲ့စိုက်နေဒါကျွန်တော်တို့135မျိုးထဲမှာဟိုသဘောတရားကတခြားဧည့်နိုင်ငံသားတွေမပါသေးဘူးဒါပဲဖြစ်ဖြစ်မာနိုင်ငံထဲမှာနေနေတဲ့လူတွေအလုံးအတွက်ကိုစားတွားရောက်ဖြည့်ချင်းချင်းဖြစ်ပါတယ်တဦးတယောက်အတွက်ဗိုလ်ချုပ်ဝန်ကြီးမင်းအောင်နိုင်ကိုကာကွယ်ပေးဖို့တွားတာလည်းမဟုတ်တလို့ဒေါ်အောင်ဆန်းစုကြည်အစိုးရကိုလည်းကာကွယ်ပေးဖို့တွားတာမဟုတ်ဘူးနော်အဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့တမျိုးသားလုံးအတွက်မြန်မာနိုင်ငံမှာရှိနေတဲ့လူသားအလုံးအတွက်တွားရောက်ဖြည့်ချင်းချင်းဖြစ်ပါတယ်လို့ကျွန်တော်ပြောစီချင်တာပေါ့နော်ကျွန်တော်ပြောရအဲ့ဒါကျွန်တော်သိစီချင်တာပေါ့နော်ဒါပေမဲ့ဘာတစ်ခုတွားတွေ့ကြည့်လဲဆိုရင်မနေ့က21ရက်နေ့ပထမ round တရားရုံးမှာတော့အဝင်ထွက်တွေမှာတော့နော်တရားရုံးအဝင်ထွက်တွေမှာတော့မကြောက်မနာစာမိမဆုံးမဖတ်ဆုံးမတာသမီးရဲ့ဆဲဆူခြင်းဆဲဆူမိုက်ရိုင်းနေတာကိုကျွန်တော်တို့တွေ့ရတယ်စိတ်မကောင်းဘူးအဲ့တော့ဒီလူတွေကဘာအတွက်လာတာလဲဆိုတော့တို့မသိဘူးတရားစွဲတဲ့နိုင်ငံကကိုဘာအတွက်တရားစွဲတာလဲပတ်စံရလို့တရားစွဲဒီအမှုအမှန်ကိုသိလားဆိုတော့တို့မသိဘူးမြန်မာနိုင်ငံကိုရောက်ဖူးလားဆိုတော့မြန်မာနိုင်ငံတော်ဘေးနားရှိမှမတိတဲ့နိုင်ငံကမြန်မာနိုင်ငံကိုတရားဆွဲတယ်။နိုင်ငံကိုတရားဆွဲတာနော်နိုင်ငံကိုတရားဆွဲတာခမရဘေးဘုတ်တူကြီးမင်းအောင်နိုင်ကိုတရားဆွဲနေတာမဟုတ်ဘူး။မြန်မာနိုင်ငံကဂျီနိုဆိုက်လုပ်နေပါတယ်မြန်မာနိုင်ငံကလူမျိုးတုံးတက်ဖြတ်နေပါတယ်။ဆိုပြီးတော့တရားဆွဲတာအဲ့တော့မြန်မာနိုင်ငံကိုတရားဆွဲတာကိုမြန်မာနိုင်ငံမှာရှိနေတဲ့ကိုစားပြုကတွားပြီးတော့ဖြည့်ချင်းပေးတာဝိုင်းဆဲနေတယ်အဲ့တော့ကျွန်တော်ပြောချင်တာကဒီလိုဘေးနိုင်ငံမှာပဲရောက်ဘေးနိုင်ငံမှာပဲနေနေဘေးနိုင်ငံမှာပဲရောက်ဘေးနိုင်ငံမှာပဲနေနေအဲ့ဒီလိုအောက်တန်းစားတွေကတော့အောက်တန်းစားစိတ်သက်တွေကတော့ပေါ်နေဦးမှာပဲဒီနိုင်ငံမှာလည်းအများကြီးပဲဒီအမေရိကန်မှာလည်းအများကြီးပဲနေနေတော့အမေရိကလို့ရလို့ရတွေကတကယ်အောက်တန်းစားတွေကြီးယနေ့ချိန်ထိလုပ်နေကြတော့ပြောလိုက်ရင်လိုချင်တာတော့ဒီမိုကရေစီကျွန်တော်ပြောတာလွတ်လပ်စွာပြောဆိုလို့ရပါတယ်ခမရဲ့ဆန္ဒတွေခမရဖြစ်ချင်တာတွေခမရတောက်ဆိုလို့ရအခုခမရအိုင်စီတရားရုံးချင်းမှာဘယ်တော့ချက်ဖို့ကောင်းလဲခမရတို့ကတောက်ဆိုနေတာမဟုတ်ဘူးခမရတို့တော့ပြောပြီးမိုက်ရိုင်းနေတာစော်ကားနေတာကဘာတရားရုံးချင်းမှာတော့ပြောပြီးမိုက်ရိုင်းနေတာစော်ကားနေတာဒီလိုလူတန်းသားတွေအဖွဲ့ကြီးတစ်ဖွဲ့လုံးကမြန်မာနိုင်ငံကိုချစ်ပါတယ်လို့မြန်မာနိုင်ငံကိုဘာဖြစ်ပါတယ်လို့ပြောနေတာခင်ဗျားတို့ယုံသလားယုံနိုင်စရာဘယ်နှခွက်ရှိသလဲဤနဲ့ရှိနဲ့
ลีเนี่ยเนาะมะกวยได้กองนี่ดีลูกเนี่ยเลลายขุตกี้ถั่วนี่น่ะบ่ฮู้ดีลูกเนี่ยอเปาะบ้านนี่เนดาแลนด์โหลานี่น่ะบ่ฮู้กะบ้าเตียโยมมาเตียลาบิเย็นไซน่ะปะทุกกูกากวยไปดาเลยမြန်မာနိုင်ငံကိုกากวยပြီးဘူးလာတာဟိုဟောရှိသေးတယ် ယနေ့ချိန်ဒီအမြဲမမရသေးတဲ့မြန်မာနိုင်ငံကပီဒီအက်ဖ်လေးတွေမြန်မာနိုင်ငံကလင်ငယ်လေးတွေညီမငယ်လေးတွေမိမတို့တွေယနေ့ချိန်ဒီအမြဲမမရသေးဘူးလားမင်းတို့အာကူနေတဲ့အန်ယူဂျီဆိုတဲ့လူတွေကဘေးနိုင်ငံကမှလူရတွင်းတာမဟုတ်ဘူးနော်ဒါမဲ့ freedom of speech ဆိုတာရှိတယ် freedom of religion freedom of speech လွတ်လပ်စွာစကားပြောပိုင်ခွင့်ရှိတယ် ဒီမိုကရေစီ နိုင်ငံကျင့်သုံးနေတဲ့နိုင်ငံတွေအားလုံးကတော့လွတ်လပ်စွာပြောဆိုပိုင်ခွင့်ရှိတဲ့အတွက်ကြောင့်တို့နဲ့လူ ဘာမှလုတ်ပေးလို့မရဘူးเนาะတစ်စိတ်ကိုတအေးလုတ်ပြီးသရေမီဒီယာတွေပုံကြီးချက်အခုဘာချက်နိုင်သေးလဲအိုက်စီဂျီတရားရုံးကိုတို့တက်မယ်တဲ့ပြည်သူလူထုကရွေးကောက်ခံထားတဲ့အဖွဲ့မလို့တို့တက်မယ်ဘောင်ကျော်မိုးထွန်းကသူကိုယ်တိုင်တက်မယ်ဗောကျွန်တော်ဆူလို့ခြင်းနာက ဒုနီယာတို့တော်နေတာတော်ဗျကိုကိုကိုအရင်ကြည့်ရတယ်ကိုကိုကိုအရင်ကြည့်ရတယ်ငါဘာလဲဆိုတာကိုအရင်ကြည့်ရတယ်ကိုကိုကိုအရင်မကြည့်ဘူးကိုကိုကိုဘာမှမသိဘဲနဲ့ကိုဖြစ်ချင်တာနဲ့ကိုဟောင်းချင်တာဟောင်းနေလို့မရဘူးဟုတ်ရင်တော့ကျွန်တော်ပြောတယ်ဒီကောင်တွေကတော့ထိုင်နေအကောင်ထသွားမှအကျိုးမသိအောင်ပဲအခုစောက်ချက်ကိုနှစ်ခါကွဲငါတို့တရားခံလုတ်ပါမယ်ဆိုတော့မှကဘာကြီးအသိမှမပြုတ်ဘူး ငါတို့တရားခံလုတ်ပါမယ်ဆိုတော့မှကဘာကြီးကအသိမှမပြုတ်ဘူးအဲ့တော့အဲ့ဒီလိုအန်ယူဂျီအဖွဲ့ကိုထောက်ခံနေတဲ့လူတွေကအဲ့ဒီမှာအခုစဲနေတာအဲ့ဒါအန်ယူဂျီကလာပြီးပြန်ဖြည့်ချင်းပေးရလို့အဲ့ဒီလိုစဲနေကြတာဗျအဲ့တော့အဲ့ဒီလိုလူဒန်းစားတွေကမြန်မာနိုင်ငံကိုချစ်ပါတယ်လို့ဆိုတော့ခင်ဗျားတို့စဉ်းစားပေါ့ဗျာ အခုအန်ယူဂျီတို့နော်တော့ချင်းမယ်ဆိုတာကလည်းမြန်မာနိုင်ငံကိုကယ်တင်ဖို့မဟုတ်ဘူးမြန်မာနိုင်ငံကိုရောင်းစားဖို့ဘန်ဂါလီကိုနိုင်ငံသားခွင့်ရေးပေးဖို့ရောရင်ကြသွားဖို့ပေးမလို့တို့ကဒီအမှုကိုဒေါအောင်ဆန်းစုကြည်ပြောသမျှအားတွေအားလုံးဒေါအောင်ဆန်းစုကြည်ချောက်လက်ကြတဲ့အားလုံးကိုရုတ်သိမ်းပြီးတော့မြန်မာနိုင်ငံကဘယ်လိုလုပ်ပါလဲညာလို့လုပ်ပါတယ်ဆိုပြီးတော့ ကလာဘက်ကိုပါပြီးတော့တွားပြောမလို့အဲ့ဒီအန်ယူဂျီဆိုတဲ့မိမဆုံးမှဖမဆုံးမှဒါပြီးပြီရဲ့ဟာကအဲ့ဒီလိုဟုတ်ဆောက်ရဲ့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 ဆ
โอ้ပြောမယ်ဆိုရင်တော့ဗျာအေးတွေးမမိဘူးဗျာလမ်းဘေးကဟိုလမ်းဘေးကလူတော့စဉ်တော်တော်မရှိဘူးခင်ဗျာစဉ်းစားကြည့်ดิတော်သတ်သူပြောခဲ့ပြဆိုတော့များအားလုံးကိုကန်ဆယ်လုပ်ပြီးတော့တို့အစ်စ်ပြောမယ်ဆိုတော့ကပ္ပတရားရုံးမှာတရားပြောတယ်ဆိုရယ်ဆိုတာကြမ်းကြင်ကြီးပြောရတာဆိုတာထွက်ရတာကပ္ပတရားရုံးမှာပေါက်ပန်း40လမ်းမေးကဖာတယ်မတွေပြောကြည့်နိုင်ပြောလို့ရတဲ့နေရာမဟုတ်ဘူးအခုပြောပြီးတော့ငါခုပြန်ရုံးတယ်လို့ပြောလို့ရတဲ့နေရာမဟုတ်ဘူးတိုင်အဲ့ဒါထားလိုက်ပါတော့ဟောတို့ပြောတဲ့စကားကြီးကြောင့်ကျွန်တော်ပြောပြတာပါအိုက်ဆီဂျင်တရားရုံးမှာတကယ်ပေါက်ပန်း40တို့ဖာတယ်မတွေစုစည်းတဲ့နေရာနဲ့အောင်းမင်းနေလားမသိဘူးအခုတို့ကတာဝန်ခံပြီးတော့ဖြည့်ချင်းပေးပါမယ်တဲ့တာဝန်ခံပြီးဖြည့်ချင်းပေးမယ်အဲ့ဒီဥစ္စာကိုပါပါမယ် IC တရားရုံးတက်ခွင့်ပြုပါဆိုတာကဲတို့တက်ခွင့်ရသလားတို့ဖြည့်ချင်းခွင့်ရသလားဘေးရမလဲတို့ကိုတို့တော့ပက်ပြေးနေတာတို့ဆိုတော့မြန်မာနိုင်ငံကိုဖျက်ဆီးနေတဲ့လူတွေဒါပေမဲ့ကျွန်တော်ဆွမ်းနာပြောသူလို့နော်ဘေးနိုင်ငံကဘေးနိုင်ငံကဝင်ကြီးနဲ့တွေ့တယ်ဘေးနိုင်ငံမှာဘလို့ဖြစ်တယ်ဒီနိုင်ငံမှာဘလို့ပြောနေရဆိုနေဒါတွေကဘာမှအရာမရောက်တဲ့အရာတွေကြီးပဲကျွန်တော်တို့ပြောတာချင်းချင်းလေးပဲတို့ကျွန်တော်ပြောနေတာချင်းချင်းလေးပဲ freedom of speech democracy နိုင်ငံမှန်းမှန်းအားလုံးက freedom of speech ပဲနော်လွတ်လပ်စွာစကားပြောလို့ရလွတ်လပ်စွာဆွေးနွေးလို့ရတယ်
ဒါပဲလက်တွေ့ကြကြအကောင့်ထဲပေါ်နိုင်လားမပေါ်နိုင်လားဆိုတာကတော့ဘသူမှလုတ်ပေးလို့မရဘူးတော့ပြောနေမှာပဲဆိုနေမှာပဲဝေဖန်နေမှာပဲဒါတွေကတို့အလုပ်ပဲတို့ကပြောပိုင်권ရှိတယ်လေပြောလို့လည်းရတယ်လို့အဲ့ဒီဥစ္စာပြောဖို့ဆိုဖို့လဲတို့ရဲ့ဖွဲ့စည်းပုံထဲမှာပါထားပြီးသားလွတ်လပ်စွာပြောဆို권ဆိုတာကဒီမိုဆီနိုင်ငံကြီးအကုန်လုံးရဲ့ဟွာထဲမှာပါထားပြီးသားအဲ့တော့တို့ကတော့ပြောမှာပဲအဲ့ဒီပြောတာကိုအဟုတ်မှတ်ပြီးတော့တန်ယောင်လိုက်ပြီးတော့ဝမ်းသာပြီးတော့ဟိုဘယ်လိုပြောမလဲကတော့ရရင်ပြောမလဲစစ်လီခွေးမျိုးလုံးမနေနဲ့အဲ့ဒီဟာတွေကတကယ်လက်တွေ့မကြဘူးလက်တွေ့ကြကြကဘာလဲဆိုလက်တွေ့ကြကြကမြန်မာနိုင်ငံမှာထိနေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားရင်ကိုတိုင်းသားတွေကိုအချင်းချင်းတွေစီစီယုံယုံနဲ့တိုင်းပြည်ကိုဘယ်လိုတိုးတက်အောင်လုပ်မလဲဘယ်လိုငြင်းငြင်းအောင်လုပ်မလဲကျွန်တော်မြန်မာနိုင်ငံမှာလည်းရှိပါတယ်လွတ်လပ်စွာပြောဆိုလို့ရပါတယ်လွတ်လပ်စွာကိုယ်ကွယ်ကိုယ်လည်းရှိတယ်freedom of religion ပေးထားပြီးသားအပြည့်ဝဘေးဘာသာကိုမှမကိုးကွယ်ရဘူးလို့လည်းမရှိဘူးနော်လွတ်လပ်စွာလည်းပြောလို့ရတယ်လွတ်လပ်စွာလည်းနေလို့ရတယ်မင်းတို့ကဘယ်သူမှလည်းတားမထားဘူးအဲ့တော့ကိုယ်နိုင်ငံတိုးတက်ဖို့ကိုယ်နိုင်ငံနော်ကိုယ်နိုင်ငံသူနိုင်ငံသားတွေတိုးတက်ဖို့ကိုယ်နိုင်ငံကြီးငြိမ်းချမ်းဖို့ကမင်းတို့ဘေးပြည်ပကိုမှအာမကိုးနဲ့ဘေးပြည်ပကမှလည်းလာလှုပ်ပေးလို့မရဘူးအဲ့တော့ဘယ်လိုလုပ်လို့ရမလဲကိုယ်နိုင်ငံမှာရှိနေတယ်မြန်မာနိုင်ငံမှာနေနေတဲ့လူတွေအလုံးကစီစီယုံယုံနဲ့ကောင်းတိုင်ပင်ဆုံးတိုင်ပင်တယောက်နဲ့တယောက်နားလည်မှုယူပြီးတော့ငင်းငင်းရေးကိုယူပြီးတော့အဖက်ဖက်ကနေပြီးတော့နောက်ကျနေတဲ့မြန်မာနိုင်ငံရဲ့စီးပွားရေးလူမှုရေးပညာရေးကိုအကုန်လုံးကိုဗျိုင်းသူတွန်းရမှာမင်းတို့ပြည်ပကနေပြီးတော့တော့တောင်းအောင်နေလို့ဘာမှဖြစ်မလာဘူးအခုဆိုရတွတ်ကြည့်လိုက်ဟဲ့လားမင်းတို့အန်ယူဂျီဘယ်သူကအရာတွင်းလဲတကယ်တကယ်ကြရင်ဘာမှမင်းတို့လုပ်လို့မရဘူးအယုံစာကိုအန်ယူဂျီကဘာဖြစ်နေပါပြီအန်ယူဂျီကဘယ်လိုလုပ်ပေးလို့ဘာလို့ဆိုတော့မြန်မာနိုင်ငံမှာရှိနေတဲ့ PDF ဆိုတဲ့ကလေးလေးတွေကသူတို့ကိုအားကိုးပြီးတော့အခုချိန်ထိမိုက်တွဲနဲ့နေကြတော့ခொနည်းကတီးမိလိုက်တယ်ကရယာပြည်နယ်မှာဆရာမတယောက်ကိုစာတင်ပေးလို့ရိုက်တယ်တဲ့စဉ်းစားပေါ့ဗျာအဲ့တော့ဒီအဖွဲ့အစည်းကိုချစ်ဆက်ပြီးတော့ထောက်ခံပေးနေလို့ရသလားဘာလုပ်လို့ရသလဲအဲ့ PDF ဆိုတဲ့အဖွဲ့ကဘာလုပ်နေတာလဲလူတက်မိုင်းထောင်ဘုံခွဲအကြမ်းဖက်လုပ်ငန်းတွေပဲလုပ်နေတာဗဇက်ကပြောနေတော့ပြည်သူအတွက်ပြည်သူအကျိုးအတွက်ကသူဘာတစ်ခုလုပ်ပြီးပြီလဲပြည်သူတွေလျက်စစ်မီလင်းမှုရေလျက်စစ်မီတုံးရင်တော့ဘေးနိုင်ငံမဆိုအခွန်ဆောင်ရမှာပဲလျက်စစ်မီတုံးရင်တော့ဘေးနိုင်ငံမအခွန်ဆောင်ရမှာပဲဒီနိုင်ငံတော်မှလျက်စစ်မီခင်ဗျအခွန်မဆောင်ရင်ဒီကနေ့မဆောင်ရင်ဒီကနေ့ဖြစ်အဲ့တော့လက်ရှိယုံနေဘုံခွဲတယ်တာဝါတိုင်းနေဘုံခွဲတာဝါတိုင်းနေဘုံခွဲတာဝါတိုင်းကဘသူအတွက်လဲခင်ဗျားတို့တွေအားလုံးဆက်သွေးရဖို့ဆရာအတွက်မြန်မာနိုင်ငံကအဲ့ဒီဝင်ငွေလေးနဲ့ရက်တည်နေတာမဟုတ်ဘူးခင်ဗျားတို့ပြောတယ် mind tell ကိုဖျက်လိုက်ရင်ဝင်ငွေရော့မယ် mind tell တခုနဲ့ရက်တည်နေတာမဟုတ်ဘူး mind tell ရဲ့ဝင်ငွေရဘာမှမပြောပါတော့တဲ့ဝင်ငွေဆင့်ပဲရှိတာဒါပေမဲ့ဘသူတွေအကျိုးရောက်ပြီးတော့ဘသူတွေဘာဖြစ်သွားလဲတာဝါတိုင်းနေမရှိတော့ဆက်သွေးတွေနည်းနည်းထွေးထွေးနဲ့နိုင်လာတဲ့ internet တွေ line သမီးကြီးကျတော့ဘူးလက်ရှိဘဝတွေဘုံခွဲတယ်ခုမီးတွေမမှန်တော့ဘူးအဲ့တော့ဓာရီအကုန်လုံးကိုဘယ်သူလုံးနေတာလဲပြည်ပကနေရောမြောက်ပေးနေတဲ့ NUG ဆိုတဲ့ကောင်တွေရဲ့လက်ချက်နဲ့ပြည်တွင်းထဲမှာရှိနေတဲ့အကြမ်းဖက်ကိုလက်တွေ့ကြကြလုံးနေတဲ့ပြည်ပမှာလေနဲ့မြောက်ပေးပြီးတော့သူတို့ကိုဂျိုးသူတို့အာတာနဲ့သူတို့ဘောသူတို့စီးဘောတော့သူချပြီးတော့ပြပမှာမိသားစုလိုက်အုပ်တဲ့ဂျင်းနဲ့အေးအေးဆေးဆေးနေပြီးတော့ချမ်းသာပြီးတော့နေနေတဲ့ကောင်းကြီးရဲ့လေစကားကိုယုံပြီးတော့ပြည်တွင်းထဲမှာလက်တွေကြကြဒုက္ခခံနေတဲ့ PDF ဆိုတဲ့ generation လူမမယ်စာတင်ရမယ့်အရွယ်လေးတွေကတော်ထဲမှာအသေးဆုံးနဲ့တေးရမဟုတ်ကဟုတ်ကတွေရှောက်လို့ကြအခုသူတို့ရဲ့လုံရက်ကမှားနေလားမှန်နေလားဆိုတာကခင်ဗျားတို့စဉ်းစားပေါ့ဗျာလက်တွေ့ပဲမြင်ကြည့်လိုက်ခင်ဗျားတို့အနာဂတ်တွေပလာစတာတွေအနာဂတ်တွေဘာမှလာပြီးပြောမနေနဲ့လက်တွေ့ကြကြကိုပဲစဉ်းစားကြည့်ခင်ဗျားတို့ပြည်သူတွေအခုလောလောဆယ်မီးမမှန်တော့ခင်ဗျားတို့ပြည်သူတွေအခုလောလောဆယ်ဆက်သွေးပြီးလိုင်းကောင်းကောင်းမရတော့ခင်ဗျားတို့အခုပြည်သူတွေကောင်းကောင်းမွန်မွန်အေးအေးချမ်းချမ်းမနေရတော့ခင်ဗျားတို့အခုပြည်သူတွေကုန်စည်တုံးတွေတက်ပြီးတော့လုပ်ငန်းတွေချားပါလာတယ်ခင်ဗျားတို့အခုပြည်သူတွေကြီးတဲ့နေစာနေနေရတယ်ဘာကြောင့်လဲဟဲ့ဘာကြောင့်လဲဒီလိုမျိုးဟိုဘယ်လိုပြောမလဲဗျနော်
ဒီလိုမျိုးဘယ်လိုပြောမလဲဟိုပြပကနေပြီးတော့လေးနေပြောပြတွင်းထဲမှာတကယ်လက်တွေ့ရင်ဆိုင်နေရတဲ့ကလေးတွေကဘဝတွေပြတ်နော်လက်တွေ့ရင်ဆိုင်တဲ့ကလေးတွေကဘဝတွေပြတ်အသေးဆုံးနဲ့တေးမိတကွဲဖားတကွဲနေပညာတရားမှာပညာမတရားပဲနဲ့တော်တဲ့တောင်းထဲမှာနေဆားရမဲမဲတောက်ရမဲမဲနေနောက်ဆုံးဒီကောင်တွေဘာဖြစ်သွားမလဲတခိုးတည်းများပဲဖြစ်မှာ ဒီဘက်ကနေထပ်ပပနာဘူးဆိုရင်လူပဲဗျာစားစရာမရှိတော့ဓမြတိုင်ပါဗောဗျာလူမှာရက်မှာဘေးရင်တော့ဓမြတိုင်ပါလက်ထဲမှာလည်းတနက်ချီနေတာပဲအဲ့တော့နောက်ဆုံးအဆင့်ကတို့အဲ့ဓမြပဲဖြစ်သွားမှာဓမြတို့တခိုးတို့အကြံဖက်တို့ရဲ့နောက်ဆုံးနေကုန်းကတော့အသေးဆုံးနဲ့တရားရရေးကြည့်မယ်အဲ့တော့ PDF ဆိုတဲ့အဖွဲ့ကဘာမှလည်းဖြစ်လာမှာမဟုတ်ဖဲနဲ့ဟိုတိုင်းပြည်ကိုမငြိမ်းချမ်းအောင်လုပ်တဲ့အဖွဲ့စည်းတစ်ခုပဲဖြစ်လာတယ်တနာတွေဘာမှဖြစ်မလား အဲ့ဒါအန်ယူဂျီဆိုတဲ့လူတွေကတော့ပြပမှာတော်တော်ကောင်းစားနေပြီเนาะပြပမှာတော်တော်ကောင်းစားနေပြီเนาะကိုစီးပွားရေးနဲ့ကိုအိမ်နဲ့ကိုရားနဲ့အမအေးအေးဆေးဆေးနဲ့နိုင်ငံတော်ကထောက်ပံ့တဲ့ဖူးစတန့်နဲ့เนาะနိုင်ငံတော်ကထောက်ပံ့တဲ့အိမ်နဲ့เนาะနိုင်ငံတော်ကထောက်ပံ့တဲ့ဝါးနဲ့တော့ဇိမ်နဲ့နေပြီးနှက်နေတာပြီးရင်ဒီဘက်မှာချင်းနေတဲ့လူတွေကเนาะ ညနေကြတော့တောက်စားเนาะညနေကြတော့တောက်စားညပါလေးကြတော့6:40ပြီးရင်လိုင်းပေါ်မှာတက်ဟိုနေ့သိမ့်မယ်ဒီနေ့သိမ့်မယ်6ပြောနိုင်နေပြီးပြောเนาะကျွန်တော်နိုင်ငံကနိုင်နေပါပြီလို့ကျွန်တော်တို့ဟိုကနိုင်နေပါပြီပြောပေါက်ပန်း40ဒီ6ပြောနိုင်နေပြီပြောလိုက်ပြောလိုက်တော့ဘယ်နေ့ဆိုရင်ဟိုကရကြတော့ပြောလိုက်ပေါက်ပန်း40ဒီ6ပြောနေရင်နေ့ချင်းဒီပြောနေကြတော့ဒီလိုပေါက်ပန်း40ပြောတာကလည်းယနေ့ချင်းဒီယုံနေက
Mino Biba ma pioni de coni zagaga. Zema onga sa. No? Oh, Dada, you don't know Zema onua sa. A cuce di zagapa nakumanle. Torogo go to get let we jacham. Pinanga luya twin the lay. A cubeti. ตะเก้ตะเก้อติมัตปิยตะเก้ตะเก้ตะเก้ตะยาขอสิดอนายงานอซีมาอุจุยีกองซีกูเบขอดาบอกัมเบียสุเดติเตยายงกะเลยตะเก้ตะเก้เล็ดตุยจาจาจาดออะรี่นายงานมากูซาปิยเนเลเล็จิตาวนอยู่ทาเดอซอยะมาเบตาวนฉิดามิโนปีบามาคุยปีปีปิยเปนานิโลเนียมามะติเดกองนี่กะเบเนียมาตั้วปิยเบลุเบซัวมิโนกูลุยาต้วยมาโด ถ้ากูอัจฉะไม่ใช่ปอกปั้นเลยเสร็จชอบพี่แล้วอันนี้โหว่ามาไอซีจีมาเราอ่ะผิดชิ้นมาเมรุบาผิดป่าเลยดาผิดป่าเลยตัวจูเนี่ยหลุดลงฉิดิอ่ะมาพุ่งนี่บ้าป่าดิเลยอ๋ออู้น้ออติเนี่ยตลอดเน้นนี่บาล่ะเนาะอันนี้อยู่จีก็ลาผิดชิ้นไม่อภัยโหลาจูได้หลุเด้ดีกองนี่ตั้วบ่เปียวีซ่าเราอย่ามาบ่ฮู้เนาะ ที่กองนี้วีซ่าเราอย่ามาหมอบบ่รู้ตรุมาเพิ่มมาไม่เพิ่มตาตรุอย่ามาตื้มมุอยู่เปียอ่ะที่กังก็မြန်မာနိုင်ငံเนี่ยပြဿနာตัดနေတာမြန်မာနိုင်ငံเนี่ยပြဿနာตัดနေတာကိုမြန်မာနိုင်ငံကတာဝန်ချိတဲ့လူပဲတွားပြီးဖြစ်ချင်းလို့ရမှာပေါ့ဘယ်သူကတွားပြီးဖြစ်ချင်းလို့ရမှာလဲမြန်မာနိုင်ငံမှာလက်ရှိတာဝန်ယူထားတဲ့အစိုးရဘေးအစိုးရပဲဖြစ်ဖြစ်ယနေ့အချိန်မှာတရားရုံးကစစ်ခေါ်နေဆိုရင်တော်တော်ဆ
က်ယုံချင်းနေလေသူတို့တတ်ပြီးတော့နောက်အစိုးရကိုလွှဲတယ်အရသာအစိုးရကိုပဲလွှဲလွှဲဘေးအစိုးရကိုပဲလွှဲလွှဲအဲ့ဒီအချိန်အဲ့ဒီကာလမှာတာဝန်ကျနေတဲ့အစိုးရမှာတာဝန်ချိတယ်အဲ့အစိုးရတော့ဖြစ်ရှင်းရမှာဒီဥစ္စာကလည်းပုံကြီးချက်ပြီးအများကြီးပြောနေစရာမလိုပါဘူးအဖြစ်ကချင်းချင်းလေးပါတိုင်းတဲ့လူချင်းလာဖြစ်ရှင်းတယ်အပြေကချင်းနဲ့မြန်မာနိုင်ငံကမဟုတ်ဘူးဂျီနိုဆိုက်နဲ့ငါတို့မပတ်သက်ဘူးငါနိုင်ငံငါလူမျိုးငါဘာသာငါသနာငါကားကွဲတဲ့စက္ကန်ပေါင်း31ရက်နေ့မှာစက္ကန်ပေါင်း30ကျော်ကိုတဏှိတဲ့တဏှိနဲ့တပ်ပလိုက်တယ်ဝင်ပြီးတော့အမှုရမ်းဝင်စီးတယ်အဲ့ဒီဥစ္စာကိုကားကွဲတယ်ကားကွဲတဲ့လူကဂျီနိုဆိုက်ဖြစ်သွားတယ်ကားကွဲတဲ့လူကလူဆိုးဖြစ်သွားတယ်ကိုမြေကိုရေကိုသာသနာကိုလူမျိုးကိုကားကွဲတဲ့လူကလူဆိုးဖြစ်ပြီးတော့ဟိုတခိုးချဘိုးဟာတွေကဘေးကနေဘလို့ခိုးဝင်လာတဲ့လူတွေကသူတို့ကသူတို့ဝင်အောင်ဆောင်ပြီးတော့အမေကဲပါအဘကဲပါဆိုပြီးတော့သူတို့ကကဘာကျော်သွားတယ်စဉ်းစားပေါ့ဗျာเนาะကျွန်တော်မြန်မာနိုင်ငံရဲ့လက်ရှိဖြစ်နေပုံက
Hello, Pia. The ICG never told you to show up your jar, have a loop, Pimele, Nalu Pimele, Shoma, Veru, Manai Muru. I would be where to know what Shona would do. I'll be your Yensai Nira Mohu. Shone Bamamu Pibu, Nine Bamamu Pibu. A good one in the Ayo Yen. A goes out a Shon Nine Te, Go Nangama, Dilo Mohopa, to be Pishina, Mohobu. Menu Pioni, Sunny Yari, Menu, so Sunny Yari, Mohopu, so be your. Yama Nanga, Lachi, Tao, Utari, Suyaga, Papi Shina. A motor hood, a learned or baby millennia. Hobby, a good Nasati, any of Nasena Sieneti, through the Ayoma, Yasanjare, BB. A move your domain, Matene. Now ten nitty, now ten nitty, now ten nitty. No, now nitty, not in a Yonji, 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 and Tauma. Hobby, good, let's eat. I got no Simao, you can see a new jati, yeah. Let's eat out with Suyan in a top fish, innit? All right, let's eat my two, Nasakali. Hold on, I don't throw my towel, she don't throw twice in it. Hobby, the town and the Senate dome. August, Sangaya, not by ma. No, Twitter, Nilaga, Twitter, you got way, but it's only music, you got way, Piazin, a chimpame, Puema, Pedugo, and Nayalo, Bezuya Talamle. Yet also, you are telling me, eh? The more people demand more, Ari Suyaga, Tao, you meet up his chair, Mabe. Padre, don't tell you, Pisianis. The more Nangan and Sina. The Nangan Lone, Sina, or Netherland Chima, Quihon, Honey Dagoni, Quidalon Lari, no? Quidalon Lari, Athena, Machida Goni, Menu, Athena, Machida Goni, Miami, Lu, Yamanangan, Guadalupia. Out Danzari, no? Quo Dodo or Seni, no? Out Danzari. ตรัวบาตรแล้วดาแล้วบาเลยสรเอานามเลยได้ก่อนเลยเออเมนูนี้เนี่ยနိုင်ငံတော်သိခါကြတယ်เมนูမပြောနဲ့เมนูရောက်နေတဲ့နိုင်ငံတော်သိခါကြတယ်အဲ့နိုင်ငံမှာသိခါကြတယ်ဘာလို့လဲเมนูလို့အဲ့လိုအရေးအချင်းမကြီးတဲ့เมนูလို့ဘာမှစောက်စစ်မကြီးတဲ့ကောင်တွေအဲ့မျိုးပေါ်မှာရောက်နေလို့တို့လူမျိုးတွေပေါ့သိခါကြတယ်တော်တော်ကိုအစစ်နေနေကောင်တွေပဲမင်းတို့ကောင်တွေအဲ့တော့ကျွန်တော်တို့ကတည့်ရခံမဟုတ်ဘူး ตัวผิดชินน่ะอภิก็ชินเนี่ยตรุก็ดิโลโลตินน่ะบ่ฮู้บ่หอบดิเตียยงก็หนีไปแล้วอ้าบ่ฮู้เมนูก็เอาไปแต่ไก่ช้องตัวดีทาวปากคือไก่สันโหลเลยไอ้ไอ้ซีเตียยงก็ช้องตัวเองเบียวป้อมาเลยไอ้ลูกซาครูก็ต้องมากะยงยอมมาบ่ครูก็ต้องมาจะเปลี่ยนมีซ้องเพียมาเลยหอบดิครูก็ต้องมาเต็มเพียมั้ยหอบญาติมานักงานก็ดิโลดิโลดิโลမျိုးเนี่ยတော့ดิโลမျိုးเนี่ยတော့ทินช้าดิไอ้ดิโลမျိုးผิดดิ ตะเพ็ดเป่ยบ่เปียเนาะตะเพ็ดอเม้งชะดีท้าอูอู้ญาติมานักงานตั้วเปลี่ยนไปได้อมุตะคู่เนี่ยเตยคันสรว่าก็ดีบักก็วินมคันมันชิงก็บ่มาลุโลไม่เอาหอบบ่าเด้จนเราก็จีโนไซปုံตะบ่ปอกว่าบ่าเด้หอบบ่าเด้สุยินเนาะที่อมุอ่ะเป็ดบ่าวินมคันมันชิงบ่มาลุโลไม่เอากูก็แล้ววินคันไหนเสียจ้องไม่ชื่อไม่ชื่อเด้ลุမျိုးเนี่ยมะฮู้ก็ฮู้ก็ฤเนี่ยสุ้ซ้วยพี่တော့ อดาเรียกเลาะถั่วตะกองนี่ป้องพี่รอดีโหลမျိုးเลาะท่าได้หากเนาะปฏิณนาไอ้ปฏิณนาก็สนว่าเราပြောလို့กู้ปักกะคู่กะปိုင်ခွင့်ရှိတယ်မဟုတ်တာကိုမဟုတ်ဘူးตั้วပြောတာဘာกู้ใส่จ๋าလို့လဲဟာမဟုတ်ကိစ္စမလို့အဲ့ဒါကိုမဟုတ်ဘူးတို့ကတစ်ဖက်သက်ICC တရားယုံကနေပြီးတော့မြန်တက်ဖက်တက်ဂမ်ဘီယာကိုအနိုင်ပေးပြီးတော့အမိန်ချမယ်ဆိုရင်လေအဲ့ဒီအမိန်ကကုလသမဂ္ဂကိုရောက်ပါပဲညီမနိုင်ငံကဒီလိုလိုလိုနဲ့ကုလသမဂ္ဂကိုရောက်ပြီကုလသမဂ္ဂကမှတခါကဲညီမနိုင်ငံကဘာလို့ပြစ်တံပေးမလဲဘယ်လိုလုပ်မလဲဆိုရင်ပြန်ပြီးတော့တို့ကတကားပေးပြီးပြည့်မဲ့ဖွင့်ရင်ဖွင့်မဲ့အဲ့လိုမျိုးနဲ့ပတ်ချလင်းနေအောင်မှာအဲ့ဒီအဖြေတစ်ခုရဖို့ရေ
ကိုယ်ကကုကံကြောင်ဆွေးပါထားတဲ့အတွက်ကြောင့်ကိုင်ဟုတ်ပြီကွာမင်းတို့ကလည်းအလုံးမတရားလို့ငါလည်းကုလသမဂ္ဂကနေထွက်တယ်ခေါ်ဆိုရင်အေးဘူးအော်တိုပြီးတော့မင်းတို့ဘာမှလည်းလုပ်လို့မရကုလသမဂ္ဂကကုလသမဂ္ဂအဖွဲ့ဝင်မဟုတ်တဲ့အတွက်ကြောင့်ဘာမှလည်းအေးယူလို့မရတော့ဘာမှလည်းလုပ်လို့မရတော့ ဥပမာ
ก็กูเรียกกูเลยต้องมาการนี่พี่ทั่วตัวละไม่มีจ่าที่บ่บ้ามาตัวยืนอยู่รู้ไม่ยากหรอกเช่นเดียร์ลิเช็ดเจ็ดตัวพี่อาไปลาไปขัดจังหวะพี่ก็ไม่รับยังงานโมยมุกอ่ะทั่วเดียวก็กูเลยต้องมาตัวบาลูรู้ยากบ้ามาลูรู้ไม่ยากบ้ามาเนี่ยเพรสชาร์บีรู้ไม่ยากหรอกเออตัวผมดูเนี่ยบ้าเนี่ยเตี้ยวเนี่ยบ้าไม่รสชาเนี่ยบ้าไม่เขาเดี๋ยวลิ ดีเขาเนี่ยเนี่ยเบามาไหนเงาแต่ไหนเงาเย็ดดีรู้ยาละโมโหบุเนาะกูไหนเงาบ่มาเตียวว่าพี่ลายเนาะก็กูเลยเศร้าเศร้าเปียมกูไหนเงาบ่มาเตียวตะมูรีเนี่ยเนาะไหนเนี่ยสิเนี่ยลูกลาบีเนาะลูกมีว่าตาตาตาหน้ากูเปียวเปียเสียงเปียสีเสียงลูกลาเนี่ยหามิวรีกูก็กูเปียมามีมาตะมูรีทุกคนจะรู้มาชินีลาเวอะกูมาเด็กพ่อที่จะมาลูกจะมีมาตะมูรีพ่อสีลาเกิดเนี่ยดีเลยมีไอพี่ดีบ้าง เนาะเนี่ยมาตั้งมรุนี่ว่าล่ะคนนั้นเนี่ยชอบคนนั้นคนนั้นคนนี้ได้ยาขนาดขนาดจันทร์รู้จังบ้านนี่ยาวเว้ยเนาะแล้วกูมากูตั้งมรุกูชินีบิดาเว้ยบ้ามาสวยจ้าเลยมรุแต่จะมาคู่กับมันยังมาชินีเดียบีบาปีดูเรียนเนี่ยอะไรไอซีจีเตียวด้วยยังคงเสียจังบ้ามาไม่ชิวบ้ามาเลยมาพิมพ์เนาะจันทร์รู้กูตัวนี้เลยสุดละกูยังไงกันเนาะสวยกันลุ่นเลยเดียสุดละไอซีจีพูดสุดละกันเลยตัวบีดอกเพี้ยชินะ งานรู้โมโหบูทาวเวดเดสิกเนาะงานรู้โมโหบูงานรู้ไม่รู้บูไม่พี่บูเดี๋ยวซะไม่รู้มาเตียลาบีไม่รู้เนี่ยทาวเวอพี่อาทาวเวแล้วจีนไหนรู้มาไม่อ่ะฮะจนรู้ว่าตัวนี้ไงงูตัวจู่โจรีอะไรโมโหกูไหนไงเนี่ยกูลาบีจู่โจรีอะไรสิกูไหนไงลาบีจู่โจรีลาใต้เด้ช่วยเสียอาณากูลาบีที่บ้านเลยสักคำว่าต้องเด็กคนตัวเล็กเด็กใต้เด้ ไอ้เนี่ยเนาะพี่ลาเรื่องจู้เจ้ยแล้วกูไหนไงมากูมีกูยิวกากูเปียไหมตาวุ้นชีดากับจู้เลยเมียมาตั้มรอชีเมียมาตั้มรอว่าพี่เช่นเนี่ยตากูตัวจีโน่ใส่บ่าเมียมาตั้มรอลุตาบ่าเลยสุดกายเมียมาตั้มรอว่าทีลูกเด็กป่วยมาไม่รู้ลู่จู้ลู่ลู่ด้วยเนาะคุยลู่ห้องนี้เด็กก่อนเลยเนาะทีป่วยอุบยอระบ่เลยเนาะเอาไอซีจีป่วยมาไม่รู้เมียมาตั้มรอบ่าวเมียมาตั้มรอว่าจู้ตัวลูกตาเลย ก็ได้มีก็ลุ่มอยู่ก็คุยรำโขงละเป็นก็ละมันมันตีจะบังอาลีดีจู่จ่อเวลาเนี่ยลุยออกมาเป่าเนี่ยกองเนี่ยกูลุ่มอยู่ดีก็ตายนานดีกูตั้งลูกก็คุยไปละไอ้กองเนี่ยก็ตายสวยแล้วกูที่บ้านมาวันทานนี่เนี่ยมีหัวไม่เสียเนาะมีไม่สู้มาพาสู้มาตาดีมีดีอเมียดีปีบ้ามาเลยอเมียดีเนาะ มีมาสู้มาพามาสู้มาพาเดี๋ยวมาเนี่ยโอ้ยยังมีเนี่ยล้มมวยทะเลตาดีมีเดียวอเมริกามาเลยอเมริกาอีนั่งกูเนี่ยตอนนั้นมาเลยด้วยเนี่ยอเมริกามาเลยอเมริกาอันนี้ลูกเอาด้านซ้ายอเมริกาอีอันนี้ลูกเอาด้านซ้ายอ่ะได้บีกูเชื่อมาเลยได้บีกูมีนู่นมาเลยได้บีกูก้าวไปสองช่องเชื่อมาเลยสุดละยังยังอยู่อ่ะเว้ยเนาะยังยังอยู่อ่ะอันนี้อยู่อ่ะมีว่าคุยอ่ะคุยรู้ไปเปล่าคุยอ่ะนี่ว่านักการเมืองทั้งนี้ ที่เขาเนี่ยพี่บ้ามาโคชูตัวกูลงนี่นะจะน้องจะน้องเนี่ยนะจะน้องพี่เนี่ยสนับยาวไว้ตัวจีชีวิตสิ่งเดิมอเมริกาในเงินนะไอ้เทียมมาปานี่เลยชูยี่ลุยอะไรจะนี่เรื่องคนก็นัวบ้ามาใส่เลนเอาเดียวบ้ามาไม่ชิลอะไรอย่างนั้นมาดาวเวนดาวบุญยูบีรถตัวบีรถดีอเมริกาในเงินมาโคลงเวนดาวไม่กองนี่เนาะอายุเตียมาโคเลยเนี่ยโคยาวกับบาสิกามาไม่ชิลอเมริกามาอะไรเนี่ยเวลาเนี่ยเนาะที่มาโคบีนี่ไรเดี๋ยวเทียมมาเนี่ยลาเนี่ยเท
ကျွန်တော်တို့ကတော့မတက်တော့ဘူးဟုတ်မစီကိုနေစက္ကနောခိုးဝင်နေကနေဒါနေစက္ကနောခိုးဝင်နေဒီထဲမှာဘာစီကမှမရှိဘူးဘာမှဝါပြစ်လို့မရဘူးအဲ့ဒီလိုလူတွေကဆန္ဒသွားပြနေကြတာမင်းတို့ပြပကဆန္ဒအုပ်ကြီးကြီးတယ်ဆိုအထင်မကြီးနဲ့အဲ့ဒီကောင်ကသူတို့ကိုချိုးတော့ကိုလုံးနေတာနော်သူတို့လုံးလုံးတယ်သူတို့ပတ်ဆံရတယ်ရတယ်ပတ်ဆံနေနဘယ်နေပြနေမင်းတို့ကိုပြီးတယ်ပြီးရင်ဆန္ဒသွားပြတယ်
No? Digone Nanga Chitta Sura Kamia. Pure in general, oh, Pure Mazaka, any part of my cholo. No? The America Poso.
no? Terus kau jodoh kau keluar ni dah. Tadah mau main macam ni dah keliru dia. Minum nak. Yang ni macam ni dah keliru dia. Dia awak ni tu nak leh ama. No? Minum awak lebih jaga lu ni ada. Di pipa ka kau ni ka, lu sah ni dia kau ni. Pipa mah lu sah ni dia kau ni, no? Alukan sah ni kau ni. Terus apa? Pipa mah sih, aku suruh dia, aku di pipa mah suruh. Anuji suruh aga, anuji suruh aga. Apa yang cenderung liye? Tuba yasa apa ber? Anuji apa yang cenderung liye? Tuba yasa apa? Aku di mana kemian? Apa yang mana? Minggu naik nu, no di mana sini dah mula nong di nu so. Dah tuba yasa ni. Baru tuba yasa ni tu, tuan lude mah temen saya dah ber. Hello, yang mana yang mana? Yang asli ni, di kau ni alungui, yang mana yang ni? Tuh pasang yang ni. Ada mah tuh pasang mana? Hello, di lu tuba yasa ni, di kau ni ya, tuba yasa lu lu ni ya. Hello, minum yang asli oh, minum gudi yang ni, amio. Eh, hodol luat ni deh, apa dia oleh pasang mesin luat ni deh. Tuh pasang mesin luat ni deh, suruh tuh bale, alungui tebo ya, alungui deh bale, tuh tuh bayar mah, wah. Kau, pipa macam ni dia luri alung, alung yang kan sabi, alung cini yang kau ni kau ni tu bayar sari, no? Tu bayar sari, amin lah kau ni, amin lah kau ni. Biar tu ni main ni niat yang tu ada, jadi kau mesti. Baru tu tu luar luar mah temen sari kau ni, wah. Jangan om yang mana yang debudi bat down cung, orang nama itu ni cung, tu luar kau ni ni lah. Adi lu faham ni, tuan tu objek tu ada, adi lu tu bayar sari, mohon dia tuan tu tu ada, no? Tuan tu pipa, yau dia pipa mana ni dia, luar yang sah ni dia. Lu mesti dia yang cakap tu nih, mesti dia yang pior eh. Ada mai macam ni dia keliru ka, sejauh ni, nampu teru awal ni, tor eh. Belu ni belu tor leh so, alu. Sangat sangat cakap sakun saja sakun ni se. Miba dong semua lu mian ada yang liru, siom miro, ati ada lu nanti tengok lagi. Ada di tuba ya dia le, aku kau ni, no? Ada mai macam ni dia keliru le, tuba ya dia pior sekali, bayu nih. Ada tuba ya dari ka, minu si ma teru awal temen sah. Ada minum mian mian siang, teru apa pion ni mah? Teru apa lom ni mah? No? Ada minum, nak zon ni ni, aku pion je nak orang, ani lu, ani malu, cina bawa ni malu, lecik ni ni ni, ni ni ni, ni mana ni, aku ni, mama ni, uli, doro ni, papu ni, papa ni, di pipa ka, tuba ya zari, pion ni sekarang, kenyalu mayu ni, no? Di tuba ya zari ka, no? Kenyalu ti mac cingu sah ni dah, kenyalu ti mac teru apa pasanya dah? No, kenyal tu tema, kenyal tu zona tema, terus apa sahaja, terus aja macam terus temen saya ada, terus lalu musabu, kenyal tu tiang sah ni jala, no, mah biar keliru tiang sah ni jala, terus lalu musabu di negara mah, ah kenyal tu tema tema double ni biar mah luka mah, seni mana nilai mah, napa dua mata lah, bi, kenyal tu tiang biar mah nusolai deh, bi lalu biar kah mah, nani mah. Aja mo di tuba ya si, siasari, pior itu kau. Kita, mak cina ni ngeri ni mana? Mian jawa lor ni, no? Ni ngeri ni mana ngeri? Lawa, lawa, mian jawa lor ni. Ani mangu ya, no? Kau mesti dah tu nak kau ni penyantin ya, macam mana? Kau penyantin, no? Macam mana ni? Mian di pipa kau ni alangkah, no? Ramu kau jono pior dia. Aku NCJ kisah turun dari Anjuria tahun pihce mana? Minum pion ni dia, minum miri hari dia tu ni faham. Anjuri juga, mesti nengen kawal rumah sini dia, nengen ni apa, kau dapat dah dia, soya lulu, amah dia, yuikau soya lulu pion ni, no? Aku aisy je dia yuma. Minum takui, minum takui ni ada lah. Mayau. No, bebong mana yang mayau? Jom motor apa baru lagi? Lagi dia cini alai sini. Jom motor apa baru lagi cini alai sini? Tuga ayen cini ramu. Tu ati kata ramu, ati kata ni lumu. No, jom motor ko lagi senono kata ramu, lagi cini ramu. Yang mana yang ngan lagu agak, tu mabiat tadi cium cini lu. Tak jom motor hoben, tadi ni balau tu cuci lagi dah. Oh, hobi. Jom muda awam, memang ni kan dua balok bina ni. Paham balok bina ni mu, paham balok bina ni mian mu. Aduh, nasi kah, bapie balik tu. Wah, bapie balik pion ni ni. Tengah balok mah, sini dia. Nain kan ni le, memang ni kan gua tuah sini. Bema visa juga mana. Nasi kah, cibabeh kuen daunya mah. Nasi kah, yes semua, minum wenalu ya mah.
Nasaka no swing, when I do me out to nothing and you. And you jiga, yes, babe, you're no babe, you're your Alaka Arab of one lazy. No, and you jiga, bab, you're your middle Araka, Alaka, lady, as a carri, palm, a lulu, me abu. Throw out to buy Azari. No. And you jiso to buy Azari, and I to buy Yaza away. Minum mama biar keliru, tadi mah temen saya ada apa? Kalau minum dia orang tua sahul dia apa? Adi tu bawa yang tak jodoh sekarang minum ayam home mana? No, ni mana yang wajib? Lu pion ini apa? Cenau dikit ni pion je naik, cenau pion je naik masih sekarang. Aku ni mana yang ngah? Nada nama yang ni dia apa dia? Tua yang pion je naik pion dia. Dia mahu tua biro pion je naik pion dia. Mau dia susu saya ni, alamu pilihan apa pilih? Minum nak kena ngau ni macam saya. Enak minum apa? Ngaru nengai, ngaru piao mah, ngaru apa ini? Minum piao dah ini ngaru kango kami piala dia cium sih. Minum bah piao, ngaru asal kau macam saya. Kau nengai, kau lumiu, kau baca, kau dah tahu kagui dah. Aku minum piao ni jalan ni mahu bu, tua ni. Tua bi tembiale, minum cina ni, ada minum apa? Minum apa? Amu cap dua, minum apa? Suatu apa? Amu tamu kah hobi kah? Dini yongjing, hobi ni kah ni yongjing aku dini yongjing, hobi ni adi lor nafas sese, bi dua ini nafas bahpi mana? Nafas tenen ni walau nafas yongjing, bi dua ini bahpi, nafas tenen ni walau yongjing, adi lor yongjing tua ke tua ini, bi suya betet suya tua siapa mana? Oh, ni dah nama hong ni dah kui, no? Ina barai, suruh zaman ni engkau cek barai bahagian. Minu loya ka, ni engkau cek dah mahu kui malari ye, no? Outdoor sari, outdoor sari dah gua minu pih, minu yau ni dia, ni engkau mati kacarai. Minu apa biar ni lo ni dah nama ni ni biar ni. Minu eh sahaja ni, minu abu muri, minu tuan ni dia, no tuan dia kono wa, pasau si mami cium, no? Mian ni ni dia, wana dah tak kucing dah garo. Nainga no si ma ojo ye kongsi ku, tayau ni ati ma pula jawabi, no? Nainga no si ma ojo ye kongsi ya, lazi soya wah sura ku, ICG tayau ngan ni biro, dah ati ma pula jawabi, no? Kalau nainga no si ma ojo ye kongsi ya, memang nainga ma lazi tayau ni soya dah pula, tuba yaza anuji tuba yaza garo lele wani ni biro, no? Lude ma thamesa le kau ni garo, thonan sena adai, no? Chao jeno yesi dhane, mi jeno yesi dhane, amin jeno ase dhane. Turo gara amin jeno tuikho nero to ase dhane. Turo ase mawe. No? Api gara chenje liye chao jeno yesi dhane. No? Mi jeno yesi dhane. Amin jeno ase dhane abo bia. No? Turo bhutu da tae michi amin yan jeno dhamma dhasura abe turo dhile khaja. Aro ase dhane. Ada minum tu juga, saya naik jawab sini juga, ngah betapa itu down payau mabo gua, no minum saya jangan, minum yang adi jangan, adi lau beri jaga sesuatu, minum apa saya si macam ni, kalau jono mai macam ni ada bila bidu lego, jono adi beri naga no, gua laci tua ni deh, ni dah naik wah, bapa yang kongsi ada macam bau, bapa ni macam bau, no, kau mahu deh jauh tua bintang biar deh, minum lekana makana minum apa ini, no, bapa ni macam lau. Sunat jenah golol, ICG mah cungai yo. Abi aku juga cungai lo. Bahagian saya lo, cungai orang mau buat. Mati ada pilihan terus. Tapi tak ada macam apa pilihan. Kita sama lo bau. Ada apa yang doa mana? Jenah sunat jodoh lo buat. Pilihan doa mana sunat? Kuda doa kau jalan mana? Abi mana ada dulu dulu musia ada dulu dulu. Tapi tak ada macam. Kuda doa kau ada dulu dulu. Tapi tak ada mianan ye no. Telur ni cuma no piat awal ya, thulan senai no. Telur ni cuma no piat awal. Ada aku leh terus si buaya dia piat awal dia terus mianin bisu. Mana yang ada telur ni rasa aku lolongu jatuh mawa. Nampun jaya no cina tema ni cina mian mana yang minu caca dalu minu bima kan ni biru tuba yazari, no bima tuba yazari minu kau ni caca dalu mian mana yang macam adi lu minu caca lalu mana yang dua kali lalu. Ada minu bazaga rapi orang kue bazaga nazar khatat ni semua mian. Time ini kucip bari lu halam mian mana yang bapik bari domi doi mian mana yang bapik orang minu lalu dia lalu jadi alung. Kuat lagi sahaja rumah minum, tapi ni macam cijabu, no? Hello, biar ini apa biar, no? Jono, ni mana yang macam ini jalan, bila begitu ni, alam jama jawab di, china jawab di, bahasa semua bukan eh, di ICG sura garo, dah garo, tanya lu cijo, lebih pihak siapa sih?
No, along out of Tubaco, but two man, a coman, a suya, and Yinkumi Jamabe. No, Kuala Quatia, Hoga, Tembiade, Alu Munen, and Chalabalini Mouse, and not Tembari, and not Nezo, Lingan, and Logato, Tuauma, Alu Linganima, Tanomi Mananga, a Pionle, and Itagale, Besuya, Tau, you be, or Besuya, a Pionle, Sua, who let Norua, who is Santi Amabon, Ajayle, Besuya, Betta, Di Bernaga, Suya, Pichema, Pinet, Bajo, who let you, Tau, you Pichem Pire, Nangano Sima, Ucho, Causi in it. No, let's see, good toilet, you're a patient beer, Nanga, Gondeka, to a patient beer, a poor with me, ah, no, good, two men, Jesus, Tima, John, going there, better, America, young, Mom, Mosama, Sumo, Gong, Billy Bia, Zibia, Along, Jama, Jabazi, Chana, Jabazi, no, Bia, the game, Toilanta, Lan, Pion, Puba.